နမောင်မျိုးနိုင်38ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာဝိရစေဝါအလွဲသုံးမှုနှင့်တရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနှင့်အထင်းမှန်ဟောပြောဝဲနှင့်စုချင်းမြင်ပွဲကျင်းပတဲ့တရင်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရဲ့ရှင်မကွေးတိုင်းဒေသကြီးနမောင်မြို့၌38ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာမူရစ်စေဝါအလွဲသုံးမှုနှင့်တရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနှင့်အထင်းမှန်ဟောပြောဝဲနှင့်စုချင်းမြင်ပွဲအခမ်းအနားကိုယမန်နေ့နံနက်9:00အချိန်ကလူမှုအခြေပြုဘဝဌာန Community Center ဘတ်ဆောင်3ခန်းမှတွင်ကျင်းပခဲ့ပါသည်။ရှေးဥစွာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးတန့်စင်ကကျောင်းသားကျောင်းသူလူငယ်လူရွယ်များအနေဖြင့်မူရစေဝါအန္တရာယ်နှင့်ပတ်သက်၍သတိပြုရှောင်ရှားရမည့်အချက်များမူရစေဝါသုံးစွဲခြင်းကြောင့်ဖြစ်ပေါ်လာနိုင်တဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာစူးကျူးအန္တရာယ်များမူရစေဝါသုံးစွဲရခြင်းအကြောင်းရင်းများမူရစေဝါအန္တရာယ်နှင့်ပတ်သက်၍ကျောင်းသားကျောင်းသူလူငယ်များသိရှိလိုက်နာသင့်တဲ့အချက်လက်များနဲ့ဆောင်ရန်ရှောင်ရန်အချက်များအားဟောပြောဆွေးနွေးခဲ့ပြီးပုံပြောကပြကြာပန်းစကားပြောပြိုင်ပွဲများတွင်ဆူရရှိရဲကျောင်းသားကျောင်းသူများကမိမိတို့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့ခေါင်းစဉ်များဖြင့်ပြန်လည်ပြောကြားခဲ့ပါသည်ဆက်လက်၍မြို့နယ်ရဲတပ်ဖွဲ့မှရဲမှူးတန်ဝင်းနှင့်မြို့နယ်ဥပဒေရရှိတို့ကမူရစ်စေဝါရောင်းဝယ်ခြင်းသုံးစွဲခြင်းဖြင့်ပြည်မှုပြည်တံများလူမှုရေးဆိုင်ရာစူးကျူးအန္တရာယ်များအကြောင်းနှင့်မူရစေဝါအနေနဲ့တားဆီးကာကွယ်ရေးအကြောင်းအရာများဟောပြောဆွေးနွေးခဲ့ပါသည်။ထို့နောက်စာဖတ်ချိန်မြင့်တင်ရေးအတွက်38ကြိမ်မြောက်အပြည့်ပြည့်ဆိုင်ရာမူရစေဝါအလွဲသုံးမှုနှင့်တရားမဝင်ရောင်းဝယ်မှုတိုက်ဖြတ်ရေးနှင့်အထိမ်းမှန်စုချင်းမြင့်ခြင်းအခမ်းအနားကျင်းပရန်စာရေးစာကုံပကြီးပုံပြောကြပြရုပ်စုကြာပန်းစကားပြောပြိုင်ပွဲများတွင်ဆူရရှိသည့်ကျောင်းသားကျောင်းသူများအားမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာအကြီးအကဲများကဆူများအသီးသီးချင်းမြင့်ပေးခဲ့ပါသည်အဆိုပါခန္ဓာတို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဌာနဆိုင်ရာအကြီးအကဲများမြို့နယ်မျိုးသမီးရာအဖွဲ့ဥက္ကဋ္ဌနှင့်အဖွဲ့ဝင်များဆရာမများကျောင်းသားကျောင်းသူ120ဦးတက်ရောက်ခဲ့ပါတယ်ဒီတရင်ကိုတော့နမောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာပဲဖြစ်ပါတယ်ရှင်